ဒီနေ့မတရားတွေကတော့အမြဲတမ်းကဂရုံးသုံးကားနဲ့ကရက်ထားတာကြီးပဲ။အမြဲတမ်းရိုက်ကြမယ်ဘောကွာစားဆွဲဝါစားဆွဲဒီစားဆွဲနဲ့ဂရုံးသုံးကားနဲ့ထွက်လာခဲ့တဲ့ပုံလေးမှာသမီးအမြဲတမ်းပြိတဲ့သဘောကြကြတယ်ကျင်းတတ်ကြတယ်ဆိုလို့တရားတယ်ကျေးဇူးတင်ပါတယ်။ဒီလိုမျိုးပုံမလာလေအားကြောင့်တဲ့ပုံဆိုအမြဲကယူဆိုင်တယ်လေကိုရီတော့ကတည်းကမမ်မိုရီပြန်ဖြစ်လာနိုင်တဲ့အရာမျိုးလေးပ